ตาวดมิวอารมณ์ไม่มีหรอปะทีนี้เสียมารู้สึกนี่ว่าไม่ติงงานสาลีอาจารย์หรอตาวดมิวเอ่อได้แบบภาษาอุสานะนาชิเซตออกมาชื่อเอ่อแต่เนี่ยแต่ใจอาจารย์ sound and hearing หรอที่ติงงานสาลีอยู่เสียมารู้ดีนี่อาศัยนี่ตัวมาตาวดมิวอาจารย์หรออินเทอร์มาสโซลูชันเนาะเสียมารู้ละโอ้ดีอาการชาวเอ๋บ่เนาะอาการชาวติงงานสาประมาณสองติงงานสาอันนี้เนี่ยเสียมารู้ว่าดีอาการชาวหมดเนาะอาการชาวที่บอกอะไรตรงข้ามหูเนี่ยไม่รู้เสียงเอ่อชาวกันนี่จะคู่ แค่ตอนตัวเองหาบุญนะสมมติมาดูเช่นเอ๋ดีสมมติตอนนี้จะบุตรชายมาสมมติชายกันเนี่ยต้องรู้ชีวิตตัวลูกอาจจะบุญเนาะเอามาดูเช่นเอ๋ยังสองถ้าสายแค่ชายกันเนี่ยรำมุ่งเช่นเอ๋ชายกันเนี่ยรำมุ่งเช่นอมุ่งชายกันเนี่ยเวลาเรียนชีมาสมมติว่าตอนนี้กูจะไม่สอนตัวตัวมีเวลาที่พี่ตัวพี่เอ๋ที่เขารู้บุญเนาะอะไรอย่างเงี้ยรู้ว่าไม่ใช่สมมติชายเรามาลีฮานเอ๋ยเวชินีเมื่อเวลาเนี่ยเวชินีมาสมมติสมมติว่าตอนนี้กูไม่จ้างนายกูส
ေသွားသမီးကိုဒါပြောပြီးသွားပြီးစောက်သမီးရဲ့ဆက်မနေရဆွေးနွေးပြီးသွားပြီးဆိုတော့ဒါအရင်ကဟာလေးကိုလည်းနေစမပြန်နှွေးရတဲ့ဘောမျိုးလည်းထပ်ပြောပြအောင်မယ်နော်ကျွန်တော်ဒါဟိုဒါထဲမှာကွာဒါတောက်သမီးကဥပမာအိမ်မှာဆိုလို့ရှိရင်ကျန်းကျင်ပေါ်မှာလှဲနေမယ်အဲ့ချိန်မှာတောက်သမီးဘေးနားနေပေါ်မှာတရားတောက်သမီးအိမ်ကမောင်လေးရပဲဖြစ်ဖြစ်ညီမလေးရပဲဖြစ်ဖြစ်ဒါမှမဟုတ်ရှယ်ဖြစ်ဖြစ်မေရပဲဖြစ်ဖြစ်လမ်းလျှောက်သွားမယ်လမ်းလျှောက်ပါလို့ရှိရင်တောက်သမီးနားထဲမှာအဲ့လမ်းလျှောက်တံကိုကြားရတယ်လေအဲ့ဒါကကြတော့ဒီကျွန်တော်အဲ့ဒီအောက်ကနေပြီးတော့ကျွန်တော်ဒီကျွန်တော်ကျန်းကျင်ပေါ်ကျွန်တော်တို့ကလမ်းလျှောက်ရဲ့အတွက်ကြောင့်မို့လို့အဲ့ကျန်းကျင်ပေါ်နေပြီးကျန်းကျင်ရနေပါတစင်အဲ့ကျွန်တော်ဒီကျန်းကျင်ဆိုရင်အဆိုင်ခဲရနေပါတစင်အတန်လေးကလာပါတော့နော်အဲ့ကျွန်တော်အဲ့ကြတဲ့မှာဆိုတာအဆိုင်ခဲစားခံနေရှိရပါတော့နော်အခဲစားခံနေရှိရအဲ့တော့ကွာကျွန်တော်တို့ကလှေကျွန်တော်ကွာရေငုံနေမှာကွာရေငုံနေရဲ့အချိန်မှာဆိုကျွန်တော်အပေါ်မှာရေပေါ်မှာကျွန်တော်တို့လှေကွာလှေရှိရဲ့အဲ့ကျွန်တော်အဲ့လှေရဲ့ဟိုလှေကိုအဲ့အပေါ်နေတယောက်ကနေပြီးခောက်နေမှာကွာအဲ့အချိန်မှာခောက်နေဆိုကျွန်တော်အောက်ကရေငုံနေရနေပြီးကျွန်တော်အဲ့လှေရဲ့ခောက်တောင်ကျွန်တော်တို့ကြားရတယ်ကွာအဲကြားရတဲ့ဟာဆိုရှင်အဲ့ဒါဆိုလို့ရှင်ဒါအဲ့အတန်းနေပြီကျွန်တော်တို့ဒါခြားထဲမှာရှိရတာရေပေါ့နော်အရေကြားကန်နေကိုဖြတ်တန်းပြီးရောအတန်းကိုကြားရတာပါပေါ့နောက်တစ်ခုကကျွန်တော်တို့ဒါတောက်သမီးအခုဆိုလို့ရှိရင်ဒါအကြောင်းကန်နေမှာကွာဟိုမှာဆင်မရဲ့အတန်းတောက်သမီးကြားရတယ်ပေါ့နော်ဆင်မစာသမီးတောက်သမီးဆင်မအတန်းကိုကြားရတယ်ပြီးတော့တောက်သမီးပြန်ပြီးတော့မှစာရေးပါတယ်ထိမယ်ဆိုလို့ရှိရင်တောက်သမီးရဲ့အတန်းကိုဆင်မတို့ကကြားရတယ်ပေါ့နော်အဲ့အဲ့ဒါဆိုလို့ရှိရင်လည်းဒါတောက်သမီးရဲ့ဒီပေါ့နော်ဟိုကစားနေထွက်လာတဲ့အတန်အားဆိုလို့ရှိရင်ကျွန်တော်ဒီကြားထဲမှာဆိုလေရှိရဟုတ်တယ်မလားကျွန်တော်ဒါလေတွေအများကြီးရှူနေရလေအောက်ဆီဂျင်တွေကိုအများကြီးရှူနေအောင်နော်ဆင်မတို့ကအဲ့ဒါကြောင့်မလို့အဲ့ဒီကြားထဲမှာကျွန်တော်လေရှိရဆိုတဲ့ကြောင့်မလို့အဲ့လေရနေမှာတစ်ဆင့်ကျွန်တော်ရဲ့နားထဲမှာရှိဒီနက်စီပေါ့နော်အဲ့ဒါတုံကောင်းမှုတွေပြည့်ပြည့်ကျွန်တော်အဲ့အတန်ကြားရတာပေါ့နော်အဲ့ဒါကြောင့်မလို့အဲ့ဒီကြားထဲမှာဆိုရင်တောက်သမီးကပြောလိုက်တဲ့ဆင်မနဲ့ကြားထဲမှာဆိုရင်ဒါကြားထဲမှာလေပေါ့နော်အမွေကြားခံနေရှိရပေါ့နော်ဆင်မတို့ကအတန်တစ်ခုကြားဖို့အတွက်ဒီအခဲကြားခံနေရှိရမယ်။ဒါမှမဟုတ်အရေကြားခံနေရှိရမယ်။ဒါမှမဟုတ်အမှုကြားခံနေရှိရမယ်။ကြားခံနေတစ်ခုခုရှိမှသာဆင်မတို့ကအတန်တွေကိုကြားနိုင်မှာပေါ့နော်။ဒါမှမဟုတ်ကြားခံနေမရှိဘူးဆိုလို့ရှိရင်ကျွန်တော်လေဟာနေပြီဆိုလို့ရှိရင်ကျွန်တော်ကဘယ်အတန်အောင်မှမိသည့်အတန်အောင်မှကြားမှာမဟုတ်ပါဘူးနော်။ဒီမှာဆိုလို့ရှိရင်ဒီကျွန်တော်သွားမယ့်တင်ကန်းစာလို့ဆက်ပြီးတော့သွားလိုက်ကြရအောင်နော်။အဲ့တော့ခေါင်းစဉ်လေးရကြတော့အတန်နဲ့အတန်ကြားရခြင်း Sound and Hearing အဲ့တော့ကျမဒီအလူတစ်ခါဖတ်ပြရမယ်ပေါ့နော်တာဝသမီးကိုအဲတဦးနဲ့တဦးအပြင်အလန်းဆက်တယ်ပြောဆိုခြင်းသည်နေ့စဉ်ဘဝတွင်အရေးကြီးသောအရာတစ်ခုဖြစ်သည်ထို့ကြောင့်ကျွန်ုပ်တို့နားသည်ပတ်ဝန်းကျင်မှလာသောအတန်များကိုညီတို့တုံ့ပြန်ကြောင်းသိထားရပါမည်အတန်ကြားရန်အတန်ဖြစ်ပေါ်စေသောတုံ့ကမှုအတန်ကိုတည်ဆောင်ပေးသောကြားကန်နှင့်လေတုနှင့်ခန်းစားကြားသည့်သောနားတို့လိုအပ်ပါသည်ပရဆမတို့ဒီမှာဆိုလို့ရှိရင်ဟောတာဝသမီးကတဦးနဲ့တဦးကဆက်တယ်ပြောဆိုနေရောက်တယ်မတော်နေတာတာသမီးရဲ့ဆက်မလို့ဆိုတာအများရဲ့ဆက်ပြီးတော့ပြောဆိုနေရတော့ဒီရှင်တာသမီးကလည်းအိမ်မှာဆိုလို့ရှင်လည်းလိုပဲတာသမီးရဲ့ဟာပြင်မိနေပေါ့နော်အများရဲ့ပြောဆိုနေရတာဆက်ပြီးတော့ပြောဆိုနေတယ်အဲ့ဒါဆိုတော့ဒါနေ့စဉ်ပေါ်မှာအရင်အရေးကြီးရပေါ့နော်အဲတောင်းတရားတရားစကားတောင်းတရားကြားဖို့ပေါ့နော်မှာလို့ရှင်စမတို့ဒါစကားပြောနေတဲ့တွေ့ပါဆိုရင်စကားပြောလို့သူအရင်ကဘာလို့ခိုင်းတာလဲဆိုတော့အဲ့လိုဆိုလို့ကျွန်တော်ဒါလွန်ဟန်ရှိဟန်နေပြရတယ်ဆိုတော့ဒါသိပြီးတော့အဆင်မပြေဘူးပေါ့နော်အဆင်မပြေတဲ့အတွက်ကြောင့်မို့လို့ကျွန်တော်ဒါစကားပြောဖို့အတွက်ကဒီအတန်ကြီးကြားဖို့တော့ကအရင်အရေးကြီးရပေါ့နော်အဲ့တော့ကျွန်တော်တို့ကဒါအပြန်နဲ့ပြတဲ့မှုအတွက်ဒါဆက်ဆက်ပြောဆိုခြင်းမဟုတ်ပြောဆိုခြင်းဆိုစကားပြောခြင်းဆိုရင်ကျွန်တော်တို့နေ့စဉ်ပွားမှာဆိုတော့အရင်ကိုအရေးကြီးရအချက်ပေါ့နော်အဲ့တော့အရင်ကအရေးကြီးရအချက်ပြီးလို့ရှိရင်ကျွန်တော်တို့အဲ့ဒီမှာကျွန်တော်တို့ရနားဆိုလို့ရှိရင်ဒီပတ်ဝန်းကျင်မှာလာတဲ့အတန်တွေကိုဒီကားတာပေါ့နော်ဘလို့တုတ်ပြန်ကြအောင်ကျွန်တော်ကတည်ထားရမယ်ပြီးလို့ရှင်အတန်ကြားဖို့အတွက်ပြီးလို့ရှင်အတန်ကြည့်ဖို့စီးရတုံခါမှုတွေရှိရမယ်အတန်ကိုဒါတည်ဆောင်ပေးရခြားခံနေပေါ့နော်ဥပမာဆိုရှင်လေတုပေါ့ဒါအတန်တည်ဆောင်ပေးရလေတုခုနပြောဆိုတာအဆိုင်ခဲတို့နောက်တစ်ခုကကျတော့ကျွန်တော်တို့ဒါအရှိရှိလို့ပေါ့နော်အဲဒါမှဆိုကြအရှိခြားခံနေလို့ပေါ့နော်ပြီးလို့ရှင်ဒါအငွေခြားခံနေလေတုပေါ့နော်နောက်တစ်ခုကဆိုရှင်အဲ့ဒါအနေနဲ့ခန်းစားကြားသိရနားပေါ့နော်ကျွန်တော်ကကြားသိရမယ်နားရတာလူအပ်တယ်ပေါ့နော်ဒါအတန်တစ်ခုကြားဖို့အတွက်အချက်၃ချက်ရှိမှရပါပဲပေါ့နော်။ဒါဆိုရင်အတန်ဖြစ်ပေါ်စေတဲ့တုံ့ခါမှုရှိရမယ်။အ
อันนั้นก็แต่สามปีจะเกิดในเชียร์ไหมรู้สิข้าจะจัดที่ไหนบ้างอะไรเชียร์ไหมว่าเราจะมาทำอะไรก็ได้ไปลุอะไรแล้วสุดท้ายจะมีว่าที่ยามาก็อันนั้นจะบุอันนั้นต้องกูลุอันเดียบ้างเราเสียมาทำจะมีว่าจุดเรียนจะสเปซี่ใช่ไหมรู้สิถ้าไลฟ์ดิสคัชชั่นใช่ไหมพี่เราจะมีว่าอันนั้นจะบุอันนั้นไปลุอะไรลุไม่รู้สิทำจะมีว่าที่ต้องกูพี่ไปยังไม่บ้างเนาะอันนั้นพี่บอกสิยังต้องทำ อันนั้นว่าจะรออาจารย์กูแต่สามวิเอวัวจะจ้างกันในทุกเย่อันนั้นว่าจะข้าจะจ้างซีซีเอรีน่ารู้บ้างเนาะอะไรรู้อะไรบ้างเราต้องมีที่ยามะเราไปเรื่อยๆสมมติว่านักมาสรุปเช่นมโนดาลงนั้นเช่นแบบเราต้องมีอยู่ที่สบายลีมาสรุปเช่นที่ยามะหาจาระที่อาจารย์จ้าบุตรจะไปรู้อะไรที่สบายอยู่ต้องมีอยู่ละลงว่ากูไม่ใช่ไม่ใช่รู้บ้างเนาะเจ้าหน้าที่สมมติว่าเป็นคนแต่บุตรนี้เสียงพ่อมาเช้าเย็นจีบาร์เออเราต้องมีสมมติว่าน่าสรุปเช่นเราบางคนจะมาหลาย
စီရဲ့တုံးကောင်မှုရလိုအပ်တယ်။အတန်ကိုတည်ဆောင်ပြီးရဲ့အဲဒီကြားကနေလိုအပ်တယ်။နောက်တစ်ခါကျတော့ဒီခန်းစားကြားသိစီရဲ့ဒါနားတွေလိုအပ်တယ်ပေါ့နော်။ဒါဆိုတော့အဲ့ဒါလေးပြောလို့ရှိရင်ဒီနောက်မှာအဲ့ဒါမျိုးပက်စာကိုစာမျက်နှာ73မှာပဲပေါ့နော်။ဆက်တော့ဒါလုပ်ငန်းတက်လို့ဆက်ပြီးတော့ကြားလိုက်ကြရအောင်။လုံလောက်တက်မှာဆိုလို့ရှိရင်ကပတ်ဝန်းကျင်မှာလာတဲ့အတန်တွေကိုလေကျမတို့ကအာဒီနားကတုတ်ပြန်မို့လိလာကြမှာပေါ့နော်ပတ်ဝန်းကျင်လာတဲ့အတန်ကိုနားကဘယ်လိုတုတ်ပြန်လဲဆိုတော့ကျမတို့လိလာမယ်အဲ့တော့နောက်တစ်မျိုးကဒီအောက်ကစာပိုက်ကိုဖတ်မယ်တဲ့အောက်ကစာပိုက်ကိုအောက်ကစာပိုက်ကိုဖတ်ပြီးတော့ဒီမျိုးစာမျက်နှာ84မှာရှိရယ်ပုံ 6.2 ပေါ့နော်ပုံ 6.2 မှာပတ်ဝန်းနဲ့အစိပ်အပိုင်းတွေရဲ့အမည်ကိုတောက်တဲ့မျိုးတွေပြီးတော့ထည့်ဆက်ပေးရမယ်ပေါ့နော်အဲ့တော့ဒီမှာကျတော့ဒါလေးရေးပြရအောင်ဆိုလို့ရှိရင်အာဒါဟိုနားကြီးအပြင်ပိုင်းကိုပြည့်ရှင်တော့ကအကြာပြုံနေပြည့်ရှင်နက်စီပေါ့နော်အဲ့ဒါတောက်ပြီးဒီမှာရှင်းပြထားတယ်တောက်သမီးကအနောက်ကဒါပုံလေးကပုံစစ်ပွားတူမှာပါတဲ့ level လေးပေါ့နော်အဲ့ဒီအစေပိုင်းလေးရဲ့အမီဒီကိုတောက်သမီးကပြီးတော့ဖြည့်ဆက်ပေးရမယ်ပေါ့နော်ဒီစာလေးရောက်လိုက်ပြီးဒီစာမှာဆရာမကတောက်သမီးကိုအာပြောပြချင်မှာပေါ့နော်အားကြောင့်မလို့တောက်သမီးကအောက်ပါစာလိုက်ကိုဖတ်ပြီးရောဒီစာပိုက်တွေကိုဖတ်ပြီးရောပုံစစ်ပွားတူမှာပါဝင်တဲ့အစေပိုင်းရဲ့အမီဒီကိုဖြည့်ဆက်ပေးရမယ်ဆရာမတစ်ခါဖတ်ပြရမယ်ပေါ့နော်ကနုတ်တို့ဤနားကိုအဓိကအပိုင်း၃ပိုင်းဖြင့်ဖွဲ့စည်းထားသည်နားဤအပြင်ပိုင်း၂ရွက် outer ear နားဤအလယ်ပိုင်း middle ear နှင့်နားဤအတွင်ပိုင်း inner ear ဟူ၍ဖြစ်သည်ထိုအပိုင်းတစ်ခုချင်းစီသည်အတူတကွပူပေါင်းလှုပ်ဆောင်မှသာအတန်ကိုကြားနိုင်ပါသည်နားဤအပြင်ပိုင်း၂ရွက်သည်အတန်ပိုင်းကိုလက်ခံရနေရာဖြစ်သည်အကြားပြုံသည်လက်ခံရရှိသောအတန်ပိုင်းများကိုနစီသို့ပို့ဆောင်ပေးသည်တို့တုံခါမှုသည်နစီနှင့်ကလျက်ရှိသည့်ဒိငယ်သောအယုမြမတစင်နားဤအတွင်ပိုင်းသို့ရောက်ရှိသည်နားဤအတွင်ပိုင်းရှိခယုပတ်ပုံတရံနားတွင်ပြုံလင်ကိုဆက်လက်တုံခါစေသည်နားတွင်ပြုံလင်အတွင်ရှိအယေများတုံခါမှုကြောင့်အကြာအယုံကြောများကိုတုံခါစေပြီးကိုမတစင်အုံနောက်သို့ရောက်သောအခါအကြာအယုံမှကြားခြင်းကိုဖြစ်ပေါ်စေသည်ဤနည်းဖြင့်အတန်ကြားရပြီးအတန်အမျိုးအစားကိုပါခွဲခြားသိစေနိုင်သည်အဲ့တော့ဒီစာပိုင်လေးကိုတောက်သမီးကဖတ်ပြီးတော့ပြည့်စုံမှာပြဖတ်သေးရယ်နော်ဆိုတော့ပုံစံလေးလေးကိုလည်းတောက်သမီးကိုအဲရေးပြထားတော့အနောက်ကပုံမှာပါတယ်ပုံစစ်ပိုင်ဒီမှာပါတယ်ဒါအတန်ကိုနားကကြားရပုံဆိုတဲ့ပုံမှာပါတယ်ဒါဆရာမတို့ဒါဟိုအစိပ်အပိုင်းလေးကိုတောက်သမီးကဖြစ်တတ်မယ်လို့ထင်ပါတယ်နော်အဲ့တော့ဆရာမကဒါလေးကိုနောက်တစ်ခေါက်ထပ်ပြီးတော့ဖတ်ပြမယ်တောက်သမီးကအဲ့လိုဆရာမဖတ်ပြနေအချိန်မှာဆိုလို့ရှိရင်အနောက်ကပုံလေးကိုကြည့်ပြီးတော့ငါကဘယ်နေမှာဖြစ်ဒါလေးကိုထည့်လိုက်မယ်ဘယ်အစိပ်အပိုင်းလေးကိုထည့်လိုက်မယ်ဆိုပြီးတော့ပေါ့နော်အဲ့လိုတောက်သမီးလိုက်ပြီးတော့ကြည့်ထားမယ်အရင်ဆုံးကျွန်တော်တို့ဤနာကိုအဓိကအပိုင်းတုံးမှဖြင့်ဖွဲ့စည်းထားသည်နားဤအပြင်ပိုင်းနဲ့ရွက် outer ear နားဤအလယ်ပိုင်း middle ear နဲ့နားဤအတွင်ပိုင်း inner ear ဟူ၍ဖြစ်သည်ထို့အပိုင်းတစ်ခုချင်းစီသည်တကွာဥပါလုဆောင်မှသာအံကိုကြားနိုင်ပါသည်နားဤအပြင်ပိုင်းနဲ့ရွက်သည်အတန်လိုက်ကိုလက်ခံရနေရာဖြစ်သည်အကြားပြန်သည်လက်ခံရရှိသောအတန်လိုက်များကိုမျက်စိသို့ပို့ဆောင်ပေးသည်ထို့တုံခါမှုသည်နစီနှင့်တက်လျက်ရှိသည့်သိငယ်သောအယူမြမတစဉ်နားဤအတွင်ပိုင်းသို့ရောက်ရှိသည်နားဤအတွင်ပိုင်းရှိခယုပတ်ပုံတရံနားတွင်ပြုံလင်ကိုဆက်လက်တုံခါစေသည်နားတွင်ပြုံလင်အတွင်ရှိအရှိများတုံခါမှုကြောင့်အသားအယုံကြောများကိုတုံခါစေပြီးထို့မှတစဉ်အုံနောက်သို့ရောက်သောအခါအသားအယုံမှကြားခြင်းကိုဖြစ်ပေါ်စေသည်ဤနည်းဖြင့်အတန်ကြားရပြီးအတန်အမျိုးအစားကိုပါခွဲခြားသိစေနိုင်သည်ကျမတို့ရဲ့နားကိုကြာကျမတို့ကနော်အဓိကပေါ့နော်အပိုင်း၃ပိုင်းနဲ့ဖွဲ့စည်းထားတယ်အဲ့တော့နားရဲ့အပြင်ပိုင်းနားအပြင်ပိုင်းကတော့သူတို့ဒါမြင်နေကြပဲအခုတော့သူတို့ဗီဒီယိုကလေးလို့ရဟောင်းနေတယ်နေရာလေးကိုကင်ကြည့်လိုက်မယ်အဲ့ဒီမှာနားရဲ့အပြင်ပိုင်းကျမတို့ကနေရွက်ပေါ့နော်အဲ့တော့ကျမတို့က outer ear လို့ခေါ်ပါတယ်နောက်ကကြာနားရဲ့အလယ်ပိုင်း middle ear နဲ့နားရဲ့အတွင်ပိုင်း inner ear
inner ear ဆိုပြီးတော့ဖြစ်တယ်ပေါ့နော်အဲ့တော့သာသမျိုးကဒါနားမှာပါတဲ့အဓိကအပိုင်းသုံးပိုင်းကိုဖော်ပြပါဆိုရင်သာသမျိုးကနားအပြင်ပိုင်းနဲ့ရွှေ outer ear နားအလယ်ပိုင်း middle ear နဲ့နားအတွင်းပိုင်း inner ear ဆိုပြီးတော့သာသမျိုးအဲ့သုံးခုကိုဖြေပြရမှာပေါ့နော်အဲ့တော့အဲ့ဒီအပိုင်းတစ်ခုကျင်းစီရဆိုလို့ရှိရင်အဲ့လိုအတူတကွာပူပေါင်းလို့ဆောင်မှာဒါဆင်မတော့ကဒါအတင်းရလာတဲ့အတန်တွေကိုစောင့်နေမှာပေါ့နော်အဲ့တော့သာသမျိုးကဒီအပိုင်းသုံးပိုင်းနားရဲ့အပြင်ပိုင်းရဲ့နားရဲ့အလယ်ပိုင်းရဲ့နားရဲ့အတွင်းပိုင်းရဲ့အပိုင်းသုံးပိုင်းကနေပြီးတော့အတူတကွာပူပေါင်းလို့ဆောင်မှာဒါဆင်မတော့ကအတန်တွေကိုအဲစောင့်ရမှာပေါ့နော်နောက်တစ်ခုကကြတော့နားရဲ့အပြင်ပိုင်းနွေရတာဆိုလို့ရှိရင်အတန်လိုင်းကိုလက်ခံတဲ့နေရာဖြစ်တယ်။ဒါဆင်မတော့ခေါင်းလုံးဆိုင်ဆိုလို့ရှိရင်ဒီခေါင်းလုံးဆိုင်ကိုဝေးနေတော့ကအတန်လိုင်းကိုစောင့်လိုက်ရတာအမကွာအဲကျမတို့ဒီနားနေပြီးတော့ကျမသားသမီးအိမ်နောက်ပြန်နေပြီးတော့ခါလောင်းလေးလည်းပဲထားလိုက်အောင်နော်ခါလောင်းတီးတံတွေတစ်ဖြည်းဖြည်းနဲ့လိုက်ညက်ထားလာပြီးတော့ကျမတို့နားကိုလာပြီးတော့ရိုက်ခတ်မယ်ပေါ့နော်အဲ့တော့ကျမရဲ့နားရဲ့အပြင်ပိုင်းနေရွက်ကဆိုလို့ရှိရင်ဒီအတန်လိုင်းတွေကိုလက်ခံရနေရဖြစ်ပါတယ်တဲ့နောက်တစ်ခုကတော့အကြားပြုံအကြားပြုံပါဆိုလို့ရှိရင်လက်ခံရရှိရဲ့အတန်လိုင်းတွေကိုနှစ်စီကိုပို့ဆောင်ပေးရသားသမီးအခုဆရာမကပြောပြနေတဲ့အချိန်မှာဆိုလို့ရှိရင်အဲသားသမီးကနေပြီးတော့ဆိုင်မနာ84မှာရှိရယ်ပုံ 6.2 ပါဗောနော်အတန်ကိုနားကကြားရပေါ်ဆိုရယ်ပုံတွေတော့ဒီတစ်ချက်တော့ကြည့်နေကြမယ်နော်အဲ့တော့ဒီအကြားပြုံအကြားပြုံဟာဆိုရင်ကျွန်တော်လက်ခံရရှိရယ်အတန်ラインတွေကိုနစီကိုပို့ဆောင်ပေးရယ်အဲ့လိုတုံခါမှုဟာဆိုလို့ရှိရင်နစီနဲ့ကလျက်ရှိရယ်တင်းငယ်တဲ့အယိုးရာနေတဲ့စစ်အနားရဲ့အတွင်းမှန်ကိုရောက်ရှိသွားရယ်ဆိုတော့ဒါအစစ်စစ်ဖြစ်သွားတာဗောနော်အရင်ဆုံး2ရက်2ရက်ကဆိုလို့ရှိရင်အတန်ラインမျိုးလက်ခံနေနေရဖြစ်တယ်အဲ့ကနေမှတဆင်းအကြားပြုံအကြားပြုံဟာဆိုရင်ခုနပြောတာလက်ခံရရှိရယ်အတန်တွေဗောနော်အဲ့ဒါတွေကိုအထက်မှာရှိရယ်နစီကိုပို့ဆောင်ပေးရယ်အဲ့တော့တုံခါမှုတွေကြောင်းလည်းမျက်စိအဒီပေါ့နော်မျက်စိကိုပို့ဆောင်ရတဲ့မှာဆိုရင်အစားလိုက်ရတုံခါရတယ်မလားအဲ့လိုတုံခါမှုတွေကြောင်းမျက်စိနဲ့ကလျက်ရှိရဲ့သေးငယ်တဲ့အယိုးတွေကနေတက်စင်နားရဲ့အတွင်းပိုင်းကိုဒါကျွန်တော်တို့ရောက်ရှိသွားတယ်ပေါ့နော်အဲ့ဒါကြောင့်မို့နားရဲ့အတွင်းပိုင်းမှာရှိတဲ့ဒါခရီးဘက်ပုံတံပေါ့နော်ခရီးဘက်ပုံတံလေးအတော့ကျွန်တော်အပြန်အောင်လေးတွေ့ရမလားပုံအဲ့ဒါ 6.2 မှာရှိရဲ့အဲ့လိုဒါပုံဟိုဆက်မှာရအပြန်အောင်လေးခရီးဘက်ပုံစံမျိုးလေးနေပေါ့နော်အဲ့လိုခရီးဘက်ပုံစံမျိုးလေးအဲ့ဒါလေးရဆိုလို့ရှိရင်အဲခရီးဘက်ပုံစံ smart app ဘာလို့ခေါ်လဲဆိုရင်နားတွင်းပြင်လည်လို့ခေါ်တယ်ပေါ့နော်အဲ့ဒီနားတွင်းပြင်လည်ကိုသာသမီးကိုခုနကြီးကြားလိုက်တယ်ပေါ့နော်တုံခါလာတဲ့ဒီအတန်ပေါ့နော်တုံခါလာတဲ့အတန်လေးရဆိုရင်ဆက်လက်ပြီးတော့အာဒါနားတွင်းပြင်လည်ကိုဆက်လက်ပြီးတော့တုံခါစီပါတယ်အဲ့တော့နားတွင်းပြင်လည်အတွင်းမှာရှိရဲ့အရေးတုံခါမှုကြောင့်အကြားအာယုံကြောရီရတုံခါစီပြီးတော့အဲ့ဒီရတဲ့ decimal အုံနောက်သို့ရောက်တဲ့အခါမှာဆိုလို့ရှိရင်ဒီအကြားအာယုံကနေပြီးတော့ကြားချင်းကိုဖြစ်ပေါ်စီရပေါ့နော်အဲ့ဒါကြောင့်မလို့အဲ့လိုနီးနေစမတော့ဥမာကခုနကပြောသလိုဒါအကြားအာယုံကြောရီတုံခါစီပြီးတော့အဲ့ဒီအကြားအာယုံကြောရီ decimal အုံနောက်ကိုရောက်ရှိသွားတဲ့အခါမှာဆိုလို့ရှိရင်ဒါဘာတန်လေဟုတ်တယ်မလားစမတော့အုံနောက်ကနေပြီးဆုံးပြလိုက်ကြဟာဒါဆိုဒါလခုတ်ဒီတန်ဒါကခေါလောင်ခေါတန်ခေါလောင်ဒီတန်ပေါ့နော်နောက်ပြီးဟာတာလခုတ်ဒီတန်အဲဒါကဆရာမစကားပြောတန်အဲဒါကဒါရေအရေးစီးနေတဲ့အတန်ပေါ့နော်အဲဆိုတော့အတန်ဘောင်းစုံကိုအဲ့လိုနီးနဲ့ခွဲခြားပြီးတော့သိနိုင်တာပေါ့နော်ခုနကပြောသူဒီနားတွင်ပြောင်းနေရနေတစင်နားတွင်ပြောင်းနေမှာအတွင်းမှာရှိရဲ့အရေးတွေတုံခါမှုကြောင့်ဒီအကြားအယုံကြောတွေတုံခါစေပြီးတော့အဲ့ဒီရနေတစင်ဆရာမတို့ကအောက်နောက်ကိုရောက်ရှိသွားတဲ့အခါမှာဆိုလို့ရှိရင်ခုနကအကြားအယုံတွေနေပြီးတော့စားခြင်းကိုဖြစ်ပေါ်စေရပေါ့နော်အဲ့ဒီရမှာတစင်ဆရာမတို့ကအတန်တွေကိုဘာတန်လခုတ်ဒီတန်စကားပြောတန်ဥပမာဆိုရင်စက်တွန်တန်ဟုတ်တယ်မလားငှက်ကလေးတွေអော်တဲ့အတန်တပြင်းစုတန်အဲ့ဒီအကုန်ကျမတို့ကခွဲခြားလိုက်တာပေါ့နော်ခွဲခြားအတန်မျိုးစားတွေကိုခွဲခြားပြီးတော့တည်သွားတာပေါ့နော်အဲ့တော့ဒီဟာကျမပြန်ပြီးတော့ရှင်းပြရမယ်ဆိုလို့ရှိရင်အရင်ဆုံးဒီကျမတို့နားမှာဆိုရှင်အပိုင်းသုံးပိုင်းရှိရယ်နားရဲ့အပြင်ပိုင်းနဲ့ရွှေနားရဲ့အတွင်းပိုင်းနဲ့နားရဲ့အလယ်ပိုင်းဆိုပြီးတော့ကျမတို့၃ခုရှိရယ်အဲ့ဒီအပိုင်းသုံးခုကနေပြီးတော့သူတို့တွေကဒီတော့ဘုရားလို့ဆောက်မှာဒါကျမတို့ကနားမှာအဒီနားပေါ့နော်အတန်တွေကိုကြားနိုင်ပါတယ်ပြီးတော့နားရဲ့အပြင်ပိုင်းလျှောက်ခါဆိုလို့ရှိရင်အတန်ラインမျိုးလက်ခံနေနေရဖြစ်တယ်အဲ့တော့အကြားပြင်ပါဆိုလို့ရှိရင်ခုနလက်ခံရရှိတဲ့အတန်ラインတွေကိုကျမတို့နက်စီကိုပို့ဆောင်ပေးရပေါ့နော်အတွင်းနက်စီကိုပို့ဆောင်ပေးရအဲ့လိုတုံခါမှုတွေကြောင့်ခုနပြောဒီနက်စီကိုလက်ခံရရှိတဲ့အတန်ラインတွေဆိုရင်ဒီခုနနက်စီကိုရောက်ရတဲ့အခါမှာဆိုရင်ခုနအတုံခါတဲ့အတန်တွေကနက်စီမှာကလျက်ရှိတဲ့နက်စီနဲ့ကလျက်ရှိတဲ့သိငယ်တဲ့အယူလေးတွေနေတဲ့ဆင်နားရဲ့အတွင်းပိုင်းကိုကျမတို့ရောက်ရှိသွားရဲအဲ့တော့နားရဲ့အတွင်းမှာရှိရတဲ့သမျိုးဒါပုံ 6.2 မှာတွေ့ရတဲ့ခိပ်ပတ်ပုံစံနဲ့အပြန်အောင်ခိပ်ပတ်ပုံစံနဲ့ပြီးပါတော့အဲ့အရိယာတွေတစင်စင်မာလူကနားတွင်ပြုံနေပေါ့နော်ဒီခိပ်ပတ်ပုံစံတော့ရရရဝါကိုကျမတို့နားတွင်ပြုံနေကိုဆက်လက်ပြီးတော့တုံခါစီရဲ့အဲ့တော့မှဒီနားတွင်ပြုံနေမှာရှိရပေါ့နော်ဒီအရေးတွေတုံခါမှုကြောင့်အစားအယုံကြောတွေကတုံခါပြီးတော့အဲ့ဒီတစင်စင်မာလူကအုံနောက်ပိုင်းပေါ့နော်အုံနောက်ကိုရောက်သွားပြီးတော့ဒီအစားအယုံတွေကနေပြီးတော့ကြားချင်းကိုဖြစ်ပေါ်စီရပေါ့အဲ့လိုဒီနေကျမတို့ကအတန်တွေကိုခွဲကြမှာပေါ့နော်ဘယ်အားဖြင့်ဘာအတန်ဘယ်အားဖြင့်ဒီလခုတ်ဒီစာဘရားဒီသရေဆိုတဲ့ဘရားဖြင့်ဒါအော်ဒါမော်ရစ်မှာအတမောင်းစုံတွေကိုခွဲခြားလို့ရမှာပေါ့နော်အဲ့တော့ဒါသမီးကဒီပုံ 6.2 မှာပါတဲ့ဟာလေးပေါ့နော်အရင်ဆုံးကျမတို့ကနေပြီးတော့ဒါဟိုနားတော့ကွာကျမတို့ဒီနားမှာဆိုလို့ရှိရင်အပိုင်းသုံးပိုင်းရှိရပေါ့နော်အရင်ဆုံးဒါနားရဲ့အပြင်ပိုင်းပေါ့နော်နားရဲ့အပြင်ပိုင်းနှစ်ရွက်ဒါနှစ်ရွက်ကြီးပေါ့နော်နားရဲ့မှာနှစ်ရွက်အဲ့တော့နံပါတ်1ကပါဖြစ်မယ်ဆိုနှစ်ရွက်ဖြစ်မှာပေါ့နော်နှစ်ရွက်အဲ့အဲ့ဒါပြင်နောက်တစ်ခုကကြာတော့ဖြစ်မှာလေနောက်တစ်ခုကကြာတော့
နံပါတ်2လေးပေါ့နော်နံပါတ်2လေးရပါတယ်ဆိုရင်နားရဲ့အတွင်းမိုင်းလေးနားရဲ့အတွင်းမိုင်းလေးဆိုတော့ဘာဖြစ်မှာလဲနားရဲ့အတွင်းမိုင်းလေးဆိုတော့အရာလေးကအဲဒါကျွန်တော်ဟိုနံပါတ်2လေးရနားရဲ့အလေပိုင်းလေးပေါ့နော်ဒါ middle ear ပေါ့နားရဲ့အလေပိုင်းလေးနောက်တစ်ခုနံပါတ်3နံပါတ်3နေပါဖြစ်မှာလဲဒါနားရဲ့အတွင်းမိုင်းလေးပေါ့နော်အဲ့ဒါနားရဲ့အတွင်းမှာဆိုရင်ခုနကပြောဆိုတာခရီးဘက်ပုံတံတန်းလေးဟုတ်တယ်မလားနော်ခရီးရခရီးဘက်ပုံတံတန်းဆရာမတို့နောက်တင်ပြုံနေပေါ့နော်အဲ့ဒီအရာလေးရဆိုကြတာနောက်တင်ပြုံနေနေပေါ့တဒမလေးပဲလေးပြူသွားသေးတယ်နောက်တော့သောက်သမီးကိုဒီလေးပဲလေးတွေကိုလည်းထုတ်တက်မယ်လို့ထင်ပါတယ်အဲ့တော့နံပါတ်A ဆိုနံပါတ်1ကကြာတာ net short net short နားရဲ့အပြင်ပိုင်းပေါ့နော်နားရဲ့အပြင်ပိုင်းနားကြီးအပြင်ပိုင်းနောက်တစ်ခုဒီခလေကားကြာတာနားကြီးအလယ်ပိုင်းအဲဒီ3လေးကကြာတာနားကြီးအတွင်းပိုင်းပေါ့နော်နောက်တစ်ခုကကြာဆိုတော့နံပါတ်4လာမယ်နံပါတ်4ကဘာဖြစ်မှာလဲနံပါတ်4ကကြာတာ net short ပေါ့နော်ဒီကကြာ net short ကြီးနောက်တစ်ခုကကြာနံပါတ်5နံပါတ်5ကဘာဖြစ်မှာလဲဆိုတော့ကောက်ပြီးခုနကပြောလို့တော့ဒီအဲစမရနေပြီးတော့ဒီနားပေါ့နော်ဒီနေယောဂဆိုရင်စမရကနေပြီးတော့အာဒီတန်ခိုင်းနေကိုလက်ခံတဲ့နေရာဖြစ်တယ်အဲ့ဒီရမတစီစမရကဘယ်လိုပို့မှာလဲဒါအဲအကြားပြုံပို့မှာဟုတ်တယ်မလားတို့ဒီနံပါတ်5လေးကဘာဖြစ်မှာလဲဆိုလို့ရှိရင်ဒါကအကြားပြုံပေါ့ခုနကဒီနေယောဂနေပြီးတော့အတန်ခိုင်းနေကိုလက်ခံရရှိရဲ့လက်ခံရရှိရဲ့အတန်ခိုင်းနေကိုစမရကနေပြီးတော့ဒီအာနားအတွင်းကိုပို့မှာပေါ့တော့အဲ့တော့ဒီခွင့်ဆိုရှင်ဒါနားရဲ့အလေပိုင်းမှာဆိုရှင်ဘာရှိမလဲဆိုအကြားပြုံရှင်မို့ပို့တော့အကြားပြုံပို့လိုက်မယ်အဲ့တော့နံပါတ်5ကကြတော့ခုနဆိုရှင်အကြားပြုံအဲ့တော့အချားပြုံကိုအာရရလို့ရရရှိပါတော့အဲစမရကနေပြီးအဲအချားပြုံကနေမှတဆင်အဲနောက်ဒီလက်ခံရရှိရအတန်ကားမျိုးစမရကဒီနံပါတ်6ကိုပို့လိုက်မယ်ပေါ့ကွာအဲ့တော့နံပါတ်6ကဘာဖြစ်မလဲဆိုလို့ရှိရင်ခုနပြောတဲ့ဒါတော့ဒီစပိုင်းမှာဆိုလို့ရှိရင်ပါတယ်ဒီအချားပြုံနေပြီးလက်ခံရရှိရအတန်ကားမျိုးစမရကဘယ်လိုမှဆိုရင်ဒါ net sea ကိုပို့မှာပေါ့နော်အဲ့လိုခင်းရောင်တွေကကြတော့ဒါ net sea ဖြစ်မှာပေါ့အဲ့တော့အဲ့တဆင်အဲ့ဒီ net sea ကိုစမရကဒါတုံခါမှုတွေရပါပြီဆိုလို့ရှိရင်အဲ့တုံခါမှုကဆိုလို့ရှိရင်ဒီ net sea နဲ့ကလေးရမှာရှိရဲ့ဒါပေးငယ်တဲ့အယိုးလေးတွေရပါဘောနော်အဲ့ကနေတဆင်နားရဲ့အတွင်းမိုင်းကိုဆရာမတို့ရောက်ရှိသွားမယ်ပေါ့အဲ့တော့အဲနားရဲ့အတွင်းမိုင်းတွေရရောက်ရှိသွားဖို့အဲနားရဲ့အတွင်းမိုင်းမှာရှိရခုနပြောဒီခွေးဘက်ပုံတံတန်းလေးပေါ့နော်အဲ့ဒါလေးဆရာမတို့ဒီဟာကိုခွေးဘက်ပုံတံတန်းလေးကိုဆက်လက်ပြီးတောက်ခါစီမယ်ဆိုတော့ခွေးဘက်ပုံတံတန်းလေးကဖားလဲဆိုလို့ရှိရင်ဒါကနားတွင်းပြုံလင်းပေါ့အဲ့တော့တောက်တဲ့မျိုးခုနှစ်ကကြတော့နားတွင်းပြုံလင်းအဲ့တော့နားတွင်းပြုံလင်းကိုဆက်လက်ပြီးတောက်ခါစီမယ်အဲ့တော့နားတွင်းပြုံလင်းရနေမှာတဆင်ဆရာမတို့ကအရေးကြီးတုံခါမှုကြောင့်အာယုံကျောကိုစမတို့ကအသားအာယုံကျောတွေပေါ့နော်တုံခါစီဝါရေဆိုတော့နမရှိလေးဖေးမင်းတို့ရေဒါအသားအာယုံကျောတွေပေါ့ဆိုတော့အရင်တစ်စင်ကျွန်တော်အုံနောက်ကိုရောက်ရှိသွားပြီးတော့အတန်တွေစမတို့ခွဲစားပြီးတော့သိနိုင်မှာပေါ့နော်ဒီအသားအာယုံနေစားခြင်းကိုဖြစ်ပေါ်စေတာပေါ့အဲ့တော့တာသမီးကိုအရင်ဆုံးလေဗယ်လေးကိုသိရမှာကြောင့်နံပါတ်1ကကြတော့ဒါနိုင်အပြင်ပိုင်းနံပါတ်2ကကြာနိုင်အလေပိုင်းနံပါတ်3ကကြာနိုင်အတွင်းပိုင်းနံပါတ်4ကကြာတော့ပြတာနေရွက်ပေါ့နော်ဒါနေရွက်ကနေမှတဆင်အဲဒီနံပါတ်5ကိုရောက်သွားတော့ဒါအကြာပြုံရောက်သွားတယ်အကြာပြုံနေမှတဆင်ဆင်မလို့ဘယ်ကိုဆက်ပို့မလဲဆိုလို့ရှင်ဒါ net sea ကိုဆက်ပို့မယ်အဲ့ဒါနေမှတဆင်နံပါတ်9ကကြာတော့ဒါအာနောက်ထပ်ပြင်နေကိုဆက်လက်ပြီးတော့တုံခါစီမှာပေါ့နော်ခုက net sea ကနေပြီးတော့အာဒီဟိုတင်းငယ်ယူရီယာနေတဆင်မှာဆိုတော့တုံခါမှုရာနေပေါ့ဒီတင်းငယ်ယူရီယာတဆင်နိုင်အတွင်းမှာရောက်ရှိသွားပြီးတော့အေးနိုင်အတွင်းမှာရှိတဲ့ခရီးဘက်ပုံသက်တဲ့နာတိပင်လေးကိုဆက်လက်ပြီးတုံခါစီရဲ့ဆိုတော့ဒီနံပါတ်9ကကြာတော့နာတွင်ပြုံလင်းအဲ့ရနေမှာတဆင်နာတိပြုံလင်းမှာအတွင်းမှာရှိတဲ့ဒီအရေးလေးတွေပေါ့နော်အရေးလေးတွေကနေပြီးတော့အရေးလေးတုံခါမှုတွေကြာဆုံးတော့အကြအာယုံကျော်တွေပေါ့နော်အကြအာယုံကျော်တွေတုံခါစီရဲ့တကြမှုနံပါတ်10ကဆိုလို့ရှင်ဒါအကြအာယုံကျော်ပေါ့အဲ့တော့တောက်သမီးကအဲ့ဒီအကြအာယုံကျော်တွေရမှာတဆင်ဒီအုံနောက်ကိုအဲအဲအဲတော့ဖာစီပြီးတော့ဒီအုံနောက်ကိုရောက်ရှိသွားတယ်။အဲဒါဆိုအုံနောက်ကိုရောက်တဲ့အခါမှာကျွန်တော်ပြင်ရင်ဒီအစားအိုင်ရောက်နေပြီးတော့ဒီစားခြင်းတွေဖြစ်ပေါ်ရဲဆိုတာကိုငါတောက်တမျိုးသိရမယ်ပေါ့နော်။အဲ့တော့နံပါတ်1ကနားကြီးအပြင်ပိုင်းနံပါတ်2ကနားကြီးအတွင်းပိုင်းညီမရေးပြလိုက်နော်။နံပါတ်3ကကျတော့sorry နံပါတ်1ကနားကြီးအပြင်ပိုင်းနံပါတ်2ကနားကြီးအလယ်ပိုင်းနံပါတ်3ကကျတော့နားကြီးအတွင်းပိုင်းနံပါတ်4ကကျတော့နှရွက်နံပါတ်5ကကျတော့အကြားပြုံနံပါတ်6ကကျတော့နှစ်စီနံပါတ်9ကကျတော့နားတွင်းပြုံလေ။အာနံပါတ်10ကကျတော့အဲ့ဒါကျွန်တော်တို့အကြအာယုံကြိုးများပေါ့နော်အဲ့တော့တာသမီးကိုအခုနောက်ကပုံလေးကိုဖြည့်တက်မယ်လို့လည်းထင်ပါတယ်ဒါကိုရှာလောက်ပြီးလို့လည်းထင်နေဆိုတော့ကျွန်တော်တို့နောက်ကလုပ်ငန်းတွေလေးကိုဆက်ပြီးတော့တောက်လိုက်ကြရအောင်နော်အဲ့တော့တာသမီးကဘယ်အနေဘယ်လိုအစင်းစင်သွားတယ်ဆိုတော့သိရပြီပေါ့နော်အဲ့တော့တာသမီးတို့ကခုနောက်ပုံလေးမှာဆိုလို့ရှိရင်ပုံလေးကိုဆွဲတက်လို့ရှင်ရတဲ့အစင်ပြေပါနော်ဆွဲတက်တော့ပုံပြီးအစင်ပြေရပေါ့တော့ပုံလေးကိုဆွဲပြီးတော့ဒီ label လေးတွေကိုအဲ့ပုံလေးမှာထိုးပြင်အစင်ပြေပါဒါလုပ်ငန်းတွေလေးကိုပုံဆွဲရမှာဆိုတော့တာသမီးကိုဆရာမပြောပြရတာနော်ပုံလေးရတော့ဒါအကုန်လုံးကိုရအောင်ဆက်စီနေဆက်ရမယ်ပေါ့နော်။ဒီစမလုပ်ငန်းရှင်လေးဆက်ပြီးတော့သွားလိုက်ကြရအောင်နော်။လုပ်ငန်းတွေမှာဆိုလို့ရှိရင်ကျွန်တို့ဤနာတွင်ရှိတော့တဲ့အယိုးများသည်ကျွန်တို့ခန္ဓာကိုယ်ရှိအယိုးများအထဲတွင်အသေးဆုံးဖြစ်သည်။နာသည်အာယုံခံစားမှုမြင်မှသည့်အတွက်ရင်းကိုမထိခိုက်စေရန်ခရုပြရမည်။အဲ့တော့တမီးကအောက်မှာဆိုရင်သမီးကုန်းလေးတစ်ခုမေးထားရပေါ့နော်။အသားအာယုံကိုထိခိုက်စေသောအရာများကိုဖော်ပြပါ။အဲ့နောက်တစ်ခုကကြတော့တို့အရာများကိုပြုလုပ်လည်ရင်အသားအာယုံချုပ်ရင်းသွားသည်မှာအဖြစ်ကြောင့်
ချိန်ပေးရမယ်ပေါ့နော်ဒီဟာလေးကိုမာ night ပိုင်းသုံးမှဆိုရင်ဘယ်ပိုင်းကအရေးကြီးလဲဒါဘယ်ပိုင်းမကြီးဘူးအကုန်အရေးကြီးရပေါ့နော်မိတိအပိုင်းချိုးမှဆိုရင်အဲ့တော့ဒါမှမဟုတ်ချိုးရင်းသွားပြီဆိုတော့ကျွန်တော်အကြအယုံကိုထိခိုက်စီရဆိုတော့တာသမီဝါဒတီးပြီးသားဆိုတော့တာသမီမတိုင်းမဲ့ရေးပြီးရောဒါအောက်ကအကြမ်းပြတ်စရာလေးနဲ့ဖြစ်ဆိုမယ်ဆိုတော့အဲ့ဒါလေးကိုအုပ်စုဖွဲ့ပြီးတော့ရေးမယ်ပေါ့နော်ဒါလေးကကြတော့ခုနကပုံစစ်ပွိုင်းကြီးတွေကကြတာတရားပြည့်စီပုံဆွဲပေးမယ် label လေးတက်မယ်ပေါ့နော်ဒီကအစိပ်ပိုင်းလေးတွေစိပ်ပိုင်းဆိုတက်ကမယ်ဒီလေးတရားမေးခွန်းကကြတာသမီကို crew ဝင်လေးလောက်ကမှအုပ်စုလိုက်ရေးပြရမှာပေါ့နော်တရားပြည့်စီစဉ်းစားပြီးတော့အဲ့ဒီမနေ့ကတရားစင်မတော်ဟိုတရားရှိစဉ်းစားပြီးတော့အကုန်စုပေါင်းပြီးတော့ပြန်ပြီးတော့ဆင်မတို့ဆွေးနွေးပြီးတော့အဖြေလေးရောရှိပြီးပေါ့နော်နံပါတ်1ကကြတော့အစားအယုံအားနဲ့သူများဒီရဲ့မြေသိပစ္စည်းများကိုအသွင်ပြကြတယ်လေ။အဲ့ဒါမျိုးပြပါရဲနားကြကြရတဲ့မှာ hearing aid ဆိုတာလေအဲ့ဒါလေးသုံးပြကြတာပေါ့နော်အဲ့တော့နံပါတ်1မိကုန်းလေးပဲတာသမီးကိုအောက်စီလေးနဲ့စဉ်းစားပြီးဆင်မကိုဖြေပေးကြပါ။နံပါတ်2ကတော့ရေးစရာမလိုပါဘူးပေါ့နော်အဲ့တော့တာသမီးကိုပုံစစ်ပွိုင်းတူကိုကြလုံငတ်တက်မှာပါတဲ့ပုံစစ်ပွိုင်းတူကိုကြတာသမီးတယောက်ချင်းစီပုံဆွဲမယ်။အမစိတ်ပိုင်းလေးတွေကိုတက်မယ်။အဲ့ဒါကွာကြတော့လေးကျင်ရမေးကွာကြတော့နံပါတ်1ကိုကြာနံပါတ်1ပဲရေးရမယ်အဲ့ဒါကြတော့တောက်သမီးကိုအုပ်စုလိုက် group ဝက်လေးပေါ့နော်တစ်ခွက်ကိုဒီတစ်ခုတော့ဖြည့်ပေးပေါ့နော်အကုန်စဉ်းစားပြီးတော့တယောက်ကနေပြီးတော့ခေါင်းဆောင်ကနေပြီးတော့စုပြီးရေးပြီးပြီးတော့ဆံမစီကိုဒါအိတ်စာလေးတော့ထပ်ပေးပေါ့နော်အဲ့တော့ဒီနေ့တင်မဲ့တင်ငန်းစာလေးကတော့ဒီလောက်ပါပဲနောက်တစ်ချိန်ကျမှဆရာမကိုနောက်တစ်ပိုင်းကိုဆက်ပြီးတော့တွားလိုက်ကြရအောင်နော်